Mania, ညီမတင်းရဲ့နောက်ခံလူများကြိုးစားဖြတ်ထုတ်မှုဂုရုမာပိုက်ကြီးတဲ့ရဲ့လက်ဆောင်ပြကကွယ်နေမှုတွေကြောင့်တာညီမတင်းကိုအများကြီးမပေးခဲ့ရပဲပရမပိုင်ပြီးမှတကူကူမရှိဖြစ်တာပွဲပြီးဆုံးသွားခဲ့ပါလေ ဒုတိယပိုင်းမှာလည်းတောင်ကိုရီးယားတင်းရဲ့ဖိအားပေးမှုကိုအလူလဲခံခဲ့ရပါလေ အောင်ဟောစရာကောင်းဆုံးလို့ဆိုရမယ်မြန်မာတင်ရဲ့ပထမဆုံးဂူပေါက်ချင်း၆မှုကိုဘွဲကစားချင်း၅၅မိနစ်မှာအောင်မြူခန့်ရဲ့ကိုက်၅၀အကွာအနေဂူပေါက်ကန်သွင်းမှုတစ်ကြိမ်စတင်ရရှိခဲ့ပါလေဘွဲကစားချင်း၅၆မိနစ်မှာဇဝင်းတင်ရဲ့ပြည်တံပေါ်ကန်တင်ပေးပို့မှုမှတစ်ဆင့် ကျန်ဖက်ကစားသမားနဲ့ထိပ်ပြီးရရှိလာတဲ့ဘောလုံးကိုရန်ကျော်စိုးဂူကန်တွင်မှုပြုလုပ်ခဲ့ပေမဲ့ဟန်ချက်ပြည့်နေခဲ့ပါလေအဆိုပါလုံးဟာဘောလုံးလာတဲ့အနေထားနဲ့ကစားသမားရဲ့ ပွဲကစားချင်း89မိနစ်မှာတော့ဇဝင်းတင်းရဲ့လပ်ပါတဲ့ကစားဟန်နဲ့မြန်မာတင်းဘောလုံးကန်ကစားလာနိုင်တဲ့အနေအထားပြန်လည်မြင်တွေ့ခဲ့ရတာပဲဖြစ်ပါလေ။ပွဲချိန်89မိနစ်မှာတော့ တင်းဖို့ရဲ့တွယ်လုံကနေတဆင့်ဟင်းထက်အောင်ဂူပေါက်ချင်းချောက်မှုပြုလုပ်နိုင်ခဲ့ပါလေ။အဲနောက်မှာလည်းဟင်းထက်အောင်အပိုင်ကန်တွင်ခွင့်ရရှိခဲ့ပေမဲ့လူကြုံသွားခဲ့ပါလေ။ပွဲကစားချိန်မိနစ်80နောက်ပိုင်းမှာတော့မြန်မာတင်းကစားအားလုံးဝကျသွားခဲ့ပါလေ။ ပွဲကစားချိန်80လေးမိနစ်မှာတော့တောင်ကိုရီးယားတင်ဒုတိယဦးဆောင်ကိုထပ်မံရရှိသွားခဲ့ပါလေ။နာကျင်ချင်းပို့ရောက်မှာတောင်ကိုရီးယားတင်ဘဲတောင်ပံမှပြပူးလာမှုအသင်းအပိုင်ကန်တွင်မှုကိုဂူရမာပိုက်ကြီးတဲ့ဘလူးမကကွယ်နိုင်ခြင်းမရှိတော့ပဲတောင်ကိုရီးယားတင်တတိယဦးဆောင်ကိုထပ်မံရရှိသွားခဲ့ပါလေ။ မင်းညာရှင်ပြန်ကစားခဲ့တဲ့မြန်မာ23တင်းနဲ့တောင်ကိုရီးယား23တင်းတို့ရဲ့ပွဲစဉ်မှာမြန်မာတင်းကိုဘလုံးဘလူးကစားရမလဲဆိုတာပြသသွားတဲ့တောင်ကိုရီးယားတင်းဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။